အဲ့မှလည်းပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ကျွန်တော်တင်ဆက်ပေးချင်တဲ့အကြောင်းအရာကအခု La Liga ထိပ်သီးကလပ်ဘာစီလိုနာအသင်းသူတို့ပြိုင်ဘန္နာယီအခက်ခဲတွေရင်ဆိုင်နေရပြီးသူတို့ရဲ့ဘန္နာယီအခက်ခဲတွေကဘလော့ထိရှုပ်ထွေးပြီးတော့နည်းနည်းနေလေဘလော့ထိအခြေအနေဆိုးသွွားနိုင်လဲဆိုတဲ့အကြောင်းပါဘာစီလိုနာဟာယူရိုပါရဲ့ထိပ်သီးကလပ်ဖြစ်တဲ့ပြီးခဲ့တဲ့2019-2020ခုနှစ်အတွင်းမှာဆိုရင်ဘာစီလိုနာအသင်းကယူရိုပါဒရိုက်လုံးမှာ when we အများဆုံးရရတဲ့ club ပြီမှတန်းတင်ခဲ့တယ်သူတို့ club တင်းတမိုင်းတခြားမှာဝင်ွေတန်း900ကြိုထိရခဲ့တယ်ဒါတော့ဝင်ွေအများကြီးရထားတဲ့ club အတင်းကဘာကြောင့်ဘန္နိုင်းစံရအခက်ခဲတွေယင်းဆိုင်နေရတာလဲဒါတော့ငွေတွေရထားပြီးမှဘာစီနားအသင်းကဘလို့ထိဆုံးရှုံးသွားခဲ့လို့တိုတိုကိုဘန္နိုင်းအချက်တဲတွေနေယင်းဆိုင်နေရတဲ့အခြေအနေကဘာကြောင့်ဖြစ်ပေါ်လာခဲ့လဲပေါ့ဆိုတော့ဘာစီနားအသင်းက bigref4 magazine ကရွေးချယ်ခဲ့တာရောနောက်တစ်ခုကဘောလုံးလိဒီကရွေးချယ်ခဲ့တဲ့တနစ်တာရဲ့ဝင်ငွေအကောင်းဆုံးကလပ်အသင်းဖြေးထိဆိုးมาရက်တီခဲ့တဲ့ခရိုင်းနစ်တွေမှာရေမထွေးဥဆောင် giving มาဘာစီလိုနာကပထမဆုံး chain ထိဆိုးခုတက်လာတယ်ဘာစီလိုနာကတော့လက်ရှိ ဘောလုံးအသင်းဒီတက်မှာထိတ်ဆုံးတစ်နဲ့နှစ်တွင်ကိုပုံမှန်ဝင်ဝေးရရှိနေတဲ့အကောင်ဆုံးအတင်းပြည့်မှတ်တမ်းတင်ထားတာပါ။တို့တွေနေနိုင်ကီကနေဒီနှစ်ကိုတို့တန်းတရာရရှိထားတဲ့စပွန်ဆာအပြေတခြားစပွန်ဆာဒီတွေအများကြီးရရှိထားတာပါ။အာဆိုနာအသင်းရဲ့ကမ်လူဆိုရင်ပုံသက်98000တတိယဒီပါဆတ်ပါတယ်။ဆိုတော့ ဘွေငွေရဲ့ရမှာအများဆုံးများတဲ့ကမ္ဘာရဲ့ record breaking biggest sponsor deal ရထားတဲ့ sponsor ကြီးလဲရထားတယ်ဒါပေမဲ့ဘာကြောင့်ဒီလောက်ထိအချိန်ကြီးဆိုးသွားလဲပေါ့အဓိကကဘာစီလိုနာအသင်းရဲ့ဒီ debate နေ့တင်မှာအသင်းဥက္ကဋ္ဌဖြစ်တာဝေယူဆောင်ရွက်လာတဲ့ဘာသိုမေယူရဲ့စွန့်ဆောင်ရေးပိုင်းအများကြီးအာနေမှုတွေစိတ်ပြက်စရာတွေ transfer policy မှာသူတို့မလို့အပေးငွေတွေအများကြီးသုံးဆွဲခဲ့တာအဲ့ဒီသုံးဆွဲငွေတွေဟာဖြုံတီးမှုဖြစ်သွားခဲ့တာဟာဘာစီလိုနာဘာနာရေးဆိုင်ရာအချက်အကျတွေရဲ့အဓိကအချက်တစ်ချက်တွေမှာ ပါပါတယ်ဘာစီလိုနာအနေနဲ့သူတို့နှစ်ရှင်နှစ်ရှင်ကလပ်အသင်းကိုစနစ်ချပုံစံနဲ့တွားနေတယ်ရီယယ်မက်ထရစ်အသင်းကတော့ဩခရာယာဒူရယူတဲ့သူကပါဝါအပြည့်ခြင်ထားပြီးတော့ကလပ်သင်းရဲ့ဝင်ငွေအားလုံးကိုချဲလမ်းပြင်မှာဘာစီလိုနာအသင်းကဩခရာယာဒူဘသူပဲတာဝန်ယူပါတယ်အသင်းရဲ့ဘုတ်ဖွဲ့အသင်းရဲ့ membership တွေရအားလုံးသဘောတူညီမှုဆန္ဒနဲ့သူတို့တွားရတဲ့ system ပါဆိုတော့ဒီနေရာမှာတော့ဝင်ပိတ်တက်တီအားပေးတဲ့ရီယယ်မက်ထရစ်တွားတဲ့လမ်းကြောင်းမှာဖလိုရင်တီနိုပီရက်စ်ဟာလက်ရှိဘောလုံးလောကကြီးအားလုံးထေက legendary okra တယောက်ဖြစ်ကိုနာမည်ကြီးတယ်သူကလတ်တင်းကိုဘယ်လို twist လုပ်မလဲဘယ်လိုလုပ်ရင်ဘယ်လိုပတ်စံရနိုင်လဲဘယ်လိုကစားမားတွေကိုရောင်းချတဲ့အခါမှာဘာဖြစ်မလဲနံပါတ်၁အနေနဲ့ဘာစီလိုနာနဲ့ရီယဲလ်မက်ထရစ်ကိုကျွန်တော်ရှင်ပြမယ်ရီယဲလ်မက်ထရစ်အသင်းကသူတို့လိုချင်တဲ့ကစားမားတွေကိုစံချိန်တင်ဈေးဝယ် लेती အခါမှာနာမည်ကြီးလို့ သူတို့ရှိကနေပြန်ထွက်သွားတဲ့အခါရောင်းချတဲ့အခါမှလည်းသူတို့ဟာပတ်စံမရရအောင်ပြည်ယူတတ်တယ်နောက်ဆုံး2014ချန်ပီယံလိဘောလုံးပွဲမှာမန်အော့သမ္မတ်ရခဲ့ပြီးအကောင်းဆုံးစူကြခဲ့တဲ့အန်ဂေါဒီမာရီယာကိုမန်ချက်စတာယူနိုက်တက်ကိုပေါင်တန်း60နီးပါးနဲ့ရောင်းခဲ့တယ်။ဒါအပြင်2013ခုနှစ်တုန်းကအာစနီတိကိုမက်ဆက်အိုစီကို52တန်းနဲ့ရောင်းခဲ့တယ်။ဒီရော်နယ်ဒိုတို့တစ်ဖက်ကခကာရူခွဲနဲ့မှအိုင်ယမ်မိုဘင်ဗန်ဒက်ဒီစနိုက်တာတို့လူကစားမတွေကိုကြီးကြီးကြီးနဲ့ထုတ်နိုင်ခဲ့တယ်။အပြောင်းအရွှေ့ဈေးကွက်တိုင်းဈေးကွက်တိုင်းမှာရီယယ်မက်ထရစ်ဟာသူတို့ထုတ်လိုက်တဲ့ exam out ဒီတဲ့မှာဝေးအလုံးချင်းပြန်လဲရရှိခဲ့တာကြီးပဲ ကာရာဘီလိုကစားမမျိုးတောင်လုခလဆာ63လောက်ပေးရတာကိုအနည်းဆုံးတစ်ပတ်လောက်မှရရအောင်သူတို့စွမ်းဆောင်ခဲ့ပြီးတော့ Tottenham Hotspur ကိုအငါချခဲ့တဲ့ハမတ်ရိုဒရီဂက်စ်ရဲ့စာချုပ်ကတော့ရှုပ်ထွေးမှုတွေများတဲ့ခါမှာတချို့ report တွေမှာတော့ハမတ်ဟာရီမထရီကာအလွတ်ပြောင်းရှိချင်းနဲ့ပြောင်းသွားတယ်ဆိုတဲ့သတင်းတွေ။ဒါပေမဲ့ဘာစီလိုနာကရောအလိုမဟုတ်ဘူး။ပြီးခဲ့တဲ့တတိယကြော်ကား Ivan Rakitic လိုကစားမမျိုးကို Paris Saint-Germain ကပေါင်သန်း80နဲ့ကမ်းလိုက်တဲ့အချိန်ဘာစီလိုနာကညှင်းဆူခဲ့ပြီးနောက်တနေ့အကြမှာသူက Euro နတန်းနဲ့တူရောင်းလိုက်တယ်စပီးယာကိုဒန်နီအာဘတ်စ်ကိုသူတို့အလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပေးခဲ့တာနောက်တစ်ခါကသူတို့ဝယ်ခဲ့တဲ့ကစားမလေးတွေထဲမှာအန်ဒရီဂိုမက်စ်ကိုလည်းဗလန်စီယာကကြီးကြီးနဲ့ပြေးဝယ်ခဲ့သလိုပါကိုအခါစာ through နဲ့အမဝင်နိုင်တဲ့ကစားသမားတွေကိုသူတို့ငွေတွေအများကြီးသုံးတယ်ဒီကြမ်းမှာနေမှာထွက်သွားပြီးတော့မှ Felipe Coutinho, Dani Bale အပါဝင်ကစားသမားတွေအများကြီးနောက်ဆုံး Antron Griezmann ပါပါတယ် Arthur Vidal ဆိုလေသူတို့တန်း30လောက်ပေးထားရတဲ့အချိန်တကယ်ရောင်းတဲ့အချိန်မှာ Inter Milan ကို9တန်းအောက်ပဲရတယ် Luis Suarez လိုကစားသမားမျိုးကို65တန်း90လောက်ပေးခဲ့ရပေမဲ့အသက်အရွယ်ကြာကြီးရသွားတယ်ဆိုပေမဲ့အနည်းဆုံးတော့55တန်းလောက်တော့ရအောင်တောင်းနိုင်ပေမယ့်အချိန်ဒီမှာ Barcelona က Atletico Madrid ကို8တန်းပုံဝင်ချင်အောင်ရောင်းတာဆိုတော့ပြောချင်တာက Arthur Vidal ရေ Even ဒီတည်းရေတစ်ဖက်က ဒီ लुइस ရကြီးက၃ယောက်ပေါင်းတော့၁၀တန်းမရတဲ့အချိန်အာဆင်နယ်သင်းကိုဒီတစ်ဖက်ကဒန်နီဆာဗိုင်းယော့ကိုအငှားချတာဒီ၅တန်းနဲ့၁၀ဆင်းချမှရတယ်ဆိုပြောချင်တာအငှားချတဲ့တစ်ယောက်ထဲတော့မှအာဆင်နယ်သင်းရှိကနေပတ်စံ၁၀တန်းတော့တောင်းနိုင်နေခြင်းပါဘာစီလိုနာသင်းကအပီးသက်ရောင်းလိုက်ရတဲ့အချိန်မှာ၁၀တန်းတော့မရဘူးဆိုတော့ဒီညမှာအငင်းပွားပွဲရရှိတာကဘာစီလိုနာဘက်ကကစားမားကိုလုခလစားအများကြီးပေးထားတော့အဲ့ဒီလုခလစားတွေကိုဖြည့်ရှင်းခြင်းနဲ့အချက်ဆိုပြီးတော့ဒါကတော့ဒီပြောစရာရှိတာပေါ့အခုလက်ရှိဘာစီလိုနာအသင်းမှာပြဿနာကဘနာရေးဆိုင်ရာအခက်ခဲတွေတိုး ပေါ်လိဖြစ်နေတဲ့အချိန်ကလပ်တင်းဘက်ကဒေဝလီခံသွားရနိုင်တဲ့အ தி ဆိုးဝါးဆုံးဖြစ်သွားနိုင်တယ်။ဆိုတော့ကလပ်တင်းကလက်ရှိမှာကိုဗစ်ကာလာကြောင့်သူတို့ဝင်ငွေတွေအများကြီးကျော့နေတယ်။နံပါတ်၁ဘာစီလိုနာအသင်းဝင်ငွေရော့တဲ့အတီးကအချက်ကဘောလုံးပိသက်တွေ꿜နေကုန်မလားတဲ့အကြောင်းဘောလုံးကွင်းတွေကရမယ်꿜ဝင်ချင်းလက်မှတ်တွေရုတ်တံဝင်ငွေရဲ့ချော့ပြီးရတာတဲ့ဝင်ငွေတွေ။နောက်ကလပ်ရဲ့ merchandise လို့ခေါ်တဲ့အသုံးအဆောင်ပစ္စည်းတွေအားကစားအင်ဂျီတွေရောင်းချမှုကဝင်ငွေတွေအများကြီးထိုးချသွားတယ်။ဆိုတော့ကလပ်တင်းနေနေ ကိုဗစ်ကာလအစပိုင်းမှာကစားမတွေကိုတောင်းဆိုမှုရတယောက်ကို80ရာခိုင်နှုန်းတိလိုခလစာလျှော့ပြီးတော့မန္တလေးတချို့ကိုရှင်းလင်းနိုင်ခဲ့တယ်။ဒါပေမဲ့အခုလက်ရှိမှာကစားမတွေရဲ့လိုခလစာကတနည်းကိုသူတို့က တန်းညားချိုးပေးနေရတယ်သူတို့အနေနဲ့အဲ့ဒီတန်းညားကိုပေးခြေနိုင်ခြင်းမရှိတဲ့အတွက်အခုကစားသမားတွေကိုထပ်ပြီးတော့နောက်ထပ်30ယဂနုံးလောက်ခါလာစားရှို့ပို့တောင်းဆိုတယ်တကယ်လို့30ယဂနုံးလို့လာရှို့မယ်ဆိုရင်သူတို့အနေနဲ့ဒီပြီးခဲ့တဲ့ရှော့ထားတဲ့ငွေကြီးရဆိုရင်ပေါင်330လောက်ကိုသူတို့ထပ်ပေးရအောင်မယ်ဒီလိုအခြေအနေမှာဘာစီလိုနာအသင်းဘက်ကကစားသမားတွေကညှင်းဆန်းနေတယ်ဒီကက ကလပ်တင်းကဩဂရဘာတူမှာယူထွက်သွားပြီးဒါပေမဲ့လက်ရှိချိန်ဒီဘာဖျူချာပလန်ရှိလေဘလို့ပုံစံနဲ့အနာဂတ်ကိုဆက်ရှာပါလေဘာရီကပလန်ထားတာပါလေဘလို့စီမံကိန်းအနေနဲ့ကလပ်တင်းကိုပြောင်းသွားပါလေဆိုတော့အချက်ကရေးရရမရှိသေးဘူးဒီနေရာမှာလက်ရှိယာယီဩဂရဖြစ်ဆောင်ရနေတဲ့ကားလစ်စတူစကကတော့ဩဂရရွေးကောက်ပွဲကို2020ခုနှစ်ဇန်နဝါရီလကိုရွှေ့လိုက်ပြီးဒီနေရာမှာဩဂရတိရွေးကောက်ပွဲဝင်မဲ့ဖီတာဖွန်အပါအဝင်လာပိုတာနဲ့တခြားဩဂရလောင်းတွေကတော့ဘာစီနားကိုအရင်လိုပုံမှန်တိုင်းပြန်လေတီ ဆောင်နေပုံမျောနေနေတယ်ဒါပေမဲ့ခတ်တာကတန်းတရားလောက်ပေးရတဲ့မက်စီပါဝင်ကစားမတွေရဲ့လောခလဆာအလုံးကိုဒီဒီချိန်မှာ30ရာခိုင်နှုန်းတောင်းဆိုရှော့ချဘူးဂျိုးပန့်မှုကအဆင်မပြေဘူးဟိုဒီနေ့ကဘာစီလိုနာတင်းရဲ့တောင်းဝန်ရှိသူတွေနဲ့ကစားမတွေရဲ့အေဂျင့်ဖြစ်သူတွေအားလုံးဆုံတွေ့ပြီးတော့ဆွေးနွေးမှုအဆင်မပြေခဲ့ဘူးအဓိကကကစားမတွေဘက်က လောကショယူလာတော့ဟုတ်ပါပြီ။မင်းတို့ပါနဲ့ဘလူးပလန်မျိုးနဲ့မင်းတို့သွားပါလေ။ကလတ်တီးကိုဘလူးပြန်ပြီးတော့တောင်တေးအောင်ဆွမ်းဆောင်ပေးมาလေဆိုတဲ့အချက်တွေကိုဘိုးဘွဲကအပြေမရှိဘူး။ဒီလိုအပြေမရှိတဲ့အချိန်မှာကစားမားတွေဘက်ကလည်းမရေရာမတည်ကြဘက်နဲ့ဘလာကြီးတို့ပတ်စံကိုショဘဲခံလေ။ဆိုတော့သူတို့ကလည်းတန်ရာတန်ကြည့်ထားတဲ့အခါမှာသူတို့ဘက်ကသူတို့ကစားမားတွေရဲ့လာစာကိုမလျှော့ပေးနိုင်တဲ့ကြားကပြဿနာတက်နေတယ်။အခုဒီ November 23ရက်နေ့မတိုင်မီဘာစီလိုနာအနေနဲ့ကစားမားတွေရှိကနေလောခလာစာအနည်းဆုံးပေါင်190လောက်သူショချရတယ်။သူတို့အနေနဲ့လက်ရှိနေထား လက်ကြံပေးရမယ်ပတ်စံတွေကနေပေါင်330လောက်နေပဲသူတို့ပြေးခြေဖို့တိမျှော်လင့်ထားတယ်။သူတို့အနေနဲ့300လောက်ကြားထဲမှာအနှုတ်ပြနေချော့ဖြစ်နေတယ်ဗျာ။မျိုးမှာ23ရက်နေမှာဘာနာဟိုက်ဆိုင်ရအချက်လက်တွေကသူတို့အနေနဲ့ရှင်းထုတ်ရမယ်။တကယ်အချက်လက်တွေနဲ့တင်ပြတဲ့အခါမှာဘာစီနားအနေနဲ့အိုကေဒီလောက်ဒီလောက်ဒီလောက်ကိုငါတို့ရှင်းလင်းတန်းရပြေးရမယ်။သူတို့မှာနောက်ဆုံးမျော်လင့်ချက်ကကစားမလို့ပဲ။သူတို့ကလပ်တင်းဘက်ကရောတခြား financial ဘတ်တွေအားလုံးကိုသူတို့ try ပြီးပြီ။ နောက်ဆုံးနေ ਨੇ ကတလန်ကနေဘယ်လိုပြောမလဲသူတို့ငွေချိလို့ရတယ်ဘန်ကနေချိလို့ရမှာနောက်ဆုံးတစ်ခွေတစ်ခုတော့ဂျန်တယ်ဒါပေမဲ့အဲ့ခွေရေးကလေသူတို့အတုံးလုံးဘယ်လောက်ရှိမှာလေသူတို့ဘယ်လိုပြန်ဆက်ရမှာလေဆိုတော့အခြေအနေရှိတယ်ဘာကြောင့်လဲဆိုတော့ ကိုဗ <laughs> ီက <laughs> ာလာဖြစ်တဲ့အတွက်ကြောင့်ဝင်ငွေလုံးဝမရှိတဲ့အခါမှာသူတို့အနေနဲ့တစ်နှစ်စင်တစ်စင်အတိုးပြတ်ဆက်တဲ့အခါမှာရကလပ်အသင်းဘက်ကဘလူးရမ်းရမယ်ဆိုတဲ့အပိုင်းနေမှာမရေရာတဲ့ကြောင့်ဘန်ကာချီတာထက်အကောင်းဆုံးနဲ့အဖြစ်နိုင်ဆုံး possibility ဖြစ်နိုင်ချေကစားမတွေကိုလောက်ခါလာစား show ချဖို့ကစားမတွေကိုဒါကြောင့်နှိမ့်လိုက်တာဒါပေမဲ့ခုလိုလိုဆရာမှာဘာစီနားဘက်ကကစားမ၄ယောက်ပဲသဘောတူထားတဲ့ Franky Diaw ရယ် Mark Andre Testigan ရယ် Clement Longlek နဲ့ Jarrik PK ၄ယောက်ပဲရှိတယ်။ဂျန်တဲ့ကစားမတွေအားလုံးကိုထပ်ပြီးနှိမ့်နိုင်နေတယ်။ဂျန်တဲ့လူစီအားလုံးက ဘလိုပြောမလဲတဘောတူဖို့လစာရှိုးယူဖို့ကိုသူတို့ဒီထုတ်မိုင်းပေါ့ဗျာသူတို့ဘက်ကလက်ခံနိုင်ပေမဲ့ဘမားလေ project plan ရှိလေဘာ project ရှိလေဘလိုထုတ်ထားမှလဲဘာဒီစီမန့်မှလဲဆိုတဲ့အချက်အဲ့ဒီအချက်ဒီကိုမပြနိုင်မနဲ့လစာလုံအောင်အရှော့မခံနိုင်ဘူးဒီအချက်ကကလတ်တင်းဘက်ကလေသူတို့မှအန်စာမရှိတဲ့အတွက်သူတို့အနေနဲ့တိုင်ပတ်နေဆိုတော့နိုဝင်ဘာ22ရက်နေ့အက်ထလက်တီကိုမက်ဒရစ်နဲ့ကန်တဲ့ပွဲဟာဘာစီနားအတင်းကစားမတည်းတလေနောက်ဆုံးပွဲဖြစ်ကောင်းဖြစ်သွားနိုင်တယ်ထူးသဖြင့်စီနီယာကစားမတည်းဘာကြောင့်လဲဆိုတော့ ကလသည်တသိန်းကသူတို့တောင်းကြတာနဲ့လိုခလာဆိုင်တွေကိုရှိုးချပေးနိုင်ခြင်းမရှိလို့တကယ်လို့များ administration ပဲဖြစ်ဖြစ်ဒီဝါလီခန္ဓာတခုမှုငပြုလုပ်ခွင့်မယ်ဆိုရင်ကစားမတွေကိုသူတို့အနေနဲ့စာချုပ်ကလွတ်လပ်ခွင့်ပေးပြီးတော့စောင့်ရသည်ဈေးကော်မှာထောက်ခွာခွင့်ပေးရတော့နိုင်နေဒီချက်ကကစားမတွေနဲ့သူတို့ကြားမှာ ထည့်တွင်းထားတဲ့အချက်ဆိုတော့လက်ရှိနေထားရာလာလီဂါဥက္ကရာဖြစ်တဲ့တီးဘက်ကိုတိုင်ပြောထားတယ်လာလီဂါကလပ်တွေတဲ့မှာအထူးသဖြင့်ဘာစလိုနာနဲ့ရီယယ်မဒရစ်ဟာ financial hit အဖြစ်ဆုံးဖြစ်တယ်။ဘာကြောင့်လဲဆိုတော့သူတို့ကရုပ်တံဝင်ဝင်မှာလဲခါတိုင်းလာလီဂါကလပ်အသင်း20မှာသူတို့နှစ်သင်းတည်းကပဲ80နဲ့60ရာခိုင်နှုန်းရုပ်တံဝင်ဝင်အားလုံးသူတို့ရထားတဲ့အတွအဲ့ဒီဝင်ငွေတွေရ ෝජ ကြနေတယ်။တစ်ဖက်ကလည်းအဖက်ဖက်ဝင်ငွေတွေဒုန်းကြရ ෝජ ကြနေတဲ့အချိန်မှာကလပ်အသင်း20ကအသင်း၄00လောက်လုပြီးတော့ဂျာနယ်လာလီဂါကလပ်အသင်း18တင်းလောက်က300လောက် ထာရီဆိုတော့ဒါဘာစီလိုနာအနေနဲ့ဒီဘာသိုမေယူထွက်သွားတဲ့အချိန်နောက်ထပ်ဘယ်လိုပုံစံနဲ့ဖြေရှင်းမလဲဥက္ခရာရွေးကောက်ပွဲကို January ទី1ဆုံးနိုင်ကြမလားသူတို့ဆုံးအောင်လုပ်ထားတယ်ဒီတိုင်းတာတီဘာစီလိုနာဘက်ကဘယ်လိုတောက်ခံမလဲဘယ်လိုစီမံကိန်းနဲ့ emergency

ဤတိုင်းຊୁດເດມູກາອຊິມະພີຜິດ tilde ກັນຊູ້ຕົວອີເລວາລີຂັນຕົວຍາຫຼောက်တဲ့ອະທີ່ຊູ້ວາຊົງຜິດຕົວໃນໃນອຈີນີ້ມີຊິດໂລຕະພັດຕະລັງກາແລະອະກ້ອງບັກກູແລະຜິດຫຼານໃນໃນອຈີນີ້ຊິເດດັ່ງແມ່ນອາລົງຫາ50-50ຜິດနေເລີຍສະນັ້ນບາເຊໂນາຍະອະນາຄັດກາດີໂນເບາລາກົົນເນາະມາອຊົງພັດໄປຕົວແມະບະລູປົງຊັນເນບາເຊໂນາເຕັ້ນກູຊິ່ນຕັນຍາມເລີຍບະລູປົງຊັນນິທານເນບາເຊໂນາກະດາມາດີກາຢໍ response ເລີຍຄລັບເຕັ້ນບັກກາຢໍບະລູໜີໄນບູດີເນ ဒီကိစ္စတွေကိုအစီအပြီးအောင်ဆွမ်းဆောင်မလဲဆိုတဲ့အခြေအနေကိုစောင့်ကြည့်လေ့လာရမှာပါ။ဆိုတော့တစ်ဖက်မှာလေမက်ဆီကဇန်နဝါရီမှာမန်ချက်စတာစီးတီးကိုပြောင်းရွှေ့သွားဖို့ကြိုးပမ်းနေတယ်။ဒီကလေးတို့မြတ်မက်ဆီထွက်သွားရင်တော့ဘာစီလိုနာအသင်းအနေနဲ့နံပါတ်၁အချက်အနေနဲ့သူအနေနဲ့လောကလာဇာတန်းတရားလောက်ရှော့ချသွားရင်သူတို့အနေနဲ့ဘန်နာရေးဆိုင်အချက်လည်းရှိတယ်။ဒီတစ်ချက်က ဒီအစိုးရကအကောင်ကကလပ်ကတော့ရှင်သန်မယ်ဒါပေမဲ့မက်ဆီကိုထွက်ခွာခွင့်ပေးရမယ်အချက်မျိုးဒါဟာဘာစီလိုနာတက်ဂျင်းတဲ့ချက်တဲရောက်နေတယ်။ဆိုတော့ဘောလုံးချိပိတဲ့တတီကရောဘယ်လိုမျိုးမြင်ပြီလဲဘာစီလိုနာအသင်းကဘာเจ้าအမှားယူနေဖြစ်တာလဲစီမံခန့်ခွဲငွေတွေကဘလောက်ထိမှားခဲ့လဲ transfer market တီမှာရောငွေတွေဖြုံးခဲ့ပြီးကစားမတွေကိုပြန်လဲထုတ်တဲ့ခါမှာငွေလုံးမွာမရခဲ့တဲ့သူတို့ရဲ့ဒီစီမံခန့်ခွဲညံပြည့်မှုတွေကကလပ်သင်းပေါ်ဘလောက်ထိအကျိုးဆက်ဆိုးဝဆီခဲ့လဲဆိုတဲ့အကြောင်းကို တို့မမဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေတယ်ဒီကလေးအစီအစဉ်ကိုဒီမှာပဲဆုံးသပြစီအားလုံးကိုကျေးဇူးတင်ပါတယ်ဗျာ